ယနေ့သာသနာတော်နဲ့2560ခုနှစ်မြန်မာတွင်ဝါဟသာသနာသက်သက်1390ခုနှစ်နေရောင်လာပြည့်ကျော်6ရက်နေ့ခရစ်တတရ2020ခုကျွန်လာ29ရက်နေ့ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့ဒေသယာမြို့တည်သာသနာ့ဓမ္မဗိမာန်တော်ကြီးအတွင်း၌နေ့စဉ်မပြတ်စည်ရင်ကျင်းပပြုလုပ်အပ်သောဒုတိယအကြိမ်များဓမ္မရန်သည်ဘောဂဝိပဿနာခொနည်းရဲ့အဋ္ဌကံနေညာအလုတ်တဲ့အလုတ်ပဲအချိန်မှမြင်ငြိမ်အထုတရားစကံပွဲကြီး၏6ရက်မြောက်သောနေ့ဒီ6ရက်မြောက်သောနေ့ကိုတည်းဘုရားရှင်သောသံဃာတော်အရှင်မြတ်တို့သံဃာ့အာယုံပြုနေတော်အာယုံသာအာရမများမြင့်တရားပြုဝိညာဉ်ရှိပြီကလာရောက်စကံလူတန်ပြတဲ့တရားကျင့်လင်းပါမီရှင်ကုသိုလ်ရှင်ကြီးများကတော့ဥကြောမြို့အတော်တိတေယုမြင့်မောကျုကုံနဲ့ဂိမိသားစုများမှာလူသားစကံဥသောကြခြင်းဖြစ်ပါလေ။တပန်နင်းသာအာရဘုရောမြေဒေသယာမြင့်နေဥသန်အောင်တော်အောင်မြင့်မိသားစုများမှာလူနာသကဘုရားများပြီယောဂိများအာဟာရဒါနဘုရားပြင်ဘုံဝင်ကျော်တော်သိမိသားစုများမှာလူနာသကဘုရားများခြင်းဖြစ်ပါလေ။ဒါပေမဲ့ဒီညဆုံးသောတရားအလိုတော်ကိုမတ်တီသာတရားကြည့်ပြီးသိလို့ကြတဲ့ဓမ္မဒါနကုသိုလ်ရှင်ကြီးများကတော့အေသာယမြို့နဲ့ဥစံကြီးတနတ်တွေအင်းချင်းမြိုင်စုမိသားစုများမှာဓမ္မပုဇာအရောင်းနဲ့ကြက်တောင်းတယ်ဓမ္မဥပ္ပင်းကိုတစ်တော်ဥစည်းဌာနမိသားစုများမှာဓမ္မပုဇာအလိုတော်ပဲကြက်တောင်းတယ်ဓမ္မအနန္တကံဝင်ကျေသရှင်မိခင်ကြီးတော်တီအာဘုဒ္ဓဘာသာရှင်ကျေသံတော်အပြင်အဝေးရောက်ဖို့ကြီးပြည့်မောင်မိသားစုများမှာဓမ္မဘုရားအလုပ်တော်ကိုကျန်လာတော်ဓမ္မတောင်ကြီးမြို့ရှိတော်ရဲ့မင်းဥလာအောင်တော်မြင့်ကြီးမိသားစုများမှာဓမ္မဘုရားအလုပ်တော်ကိုကျန်လာတောင်းလို့တရားပြုဝိညာဉ်ရှိပြင်းလို့လူလန်းစကားပူဇော်သမုတ်ပြုကြပါလေအထက်ပါလူရှင်ကြီးများနဲ့တော်ဟာယနေ့ရဝေတိတိမှတရားနာတရားခိုင်းတရားလာကြလို့ဘုံတော်အမေမညီမမနမဆွေလာမြတ်တရားဒီကရာစင်အားလုံးတို့ဟာဘုန်းကြီးမြတ်ကျေးဇူးဆက်ဟောကြားရမည်တရားတော်နိဒာနဝကတန်ရုပ်ပါဠိတော်ပတိစ္ဆာသမုတ်ပါဒခန်းနဲ့ပတိစ္ဆာတန်ရုပ်ပါဠိတော်ခန္ဓာဝကတန်ရုပ်ပါဠိတော်နဲ့ဓမ္မသမဏိပါဠိတော်ဝိတုဒ္ဓိနဲ့အတ္တကရာနဲ့မဟာတိတာမဟာသတိပဋ္ဌာန်ပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်တော်လောကီမင်းနဲ့လောကုတ္တရာမင်းထူချာပုံတရားတော်ဒီတရားတော်ကြီးကိုမဟာကျားနဲ့မနာကျတဲ့နေ့ဘုရားပန်းရှင်တော်မူသောသံဃာကထထာသဗ္ဗညုမြတ်စွာဘုရားရှင်ဘုရားမြတ်ကြီး၏ကုန်းတော်ကိုအာရုံပြုပြီးတော့နမောတဏ္ဍံကျေမြေညီညာဖျားပြကရောလိုက်ကြပါအောင်စုNamo Buddhaya.
Shin Nam Ya Buddha Yi Alu Raja Jidu Rashin Arahanda Dasu Chitao Muta Mogo Seyaram Deyati Inyanto Gu Uthay Mantra Vi Hoja Nanyama Chini Raja Seyaram Deyati Yeta Digo Na Mugeta Mula Nabiya Lenga Sao Boku ก็ได้อสิทธิ์ตาละกายย่อมนี่เนาะไม่ได้นานแล้วไม่นานนะเออตะชุเลยไอ้เนี่ยนานนี่มันก็ไม่ตีจ้ะแค่บอกว่าเห็นได้อย่างมันรู้อารมณ์ตัวบ้างแต่เนี่ยอลีเจ้ามันจ้วงเจ๋นเลยมาปั้นน่ะบ่รู้ก็รู้แหละโอ้วิปัสสนาเนี่ยปั้นได้เนี่ยอาชิงกันจัดๆนานแล้วที่ชื่อจ้วงเจ๋นเลยมาปั้นน่ะบ่รู้ล่ะรู้นะรู้ได้ครับแล้ววิปัสสนาชุดเนี่ยเนี่ยมา
แม่อาเนี่ยแม่นำเยอะสิเนี่ยแม่เป็นนำเยอะแหละแล้วแม่เก่งนำเยอะไอ้แม่นำเยอะกับมาเลยส่วนนำแม่ไปกันล้อกินแม่นำแม่ไปกับอะไรนำแม่ไปกันล้อกุตระแม่นำแม่ไปกับอะไรแม่เป็นนำเยอะมาเลยมาเนี่ยมาเลยล้อกินแม่แม่ล้อกุตระแม่แล้วแม่สุราบ้านกันเลยกิเลสเต็มมาเรียนตอนนิพพานนั้นกิสติติมะก่อนปาลิตรงกันเนาะกิเลสกิเลสารู้ก็มาเรียนรอบปัตตตะอินิพพานนั้นนิพพานโลกิสติโพสังตะอิอิติณตมะทุจะมะก่อแม่นดีกิเลสารู้ปัตตะติรนิพพานโลกโพสังตะโลปาละแม่จำเยอะมั้ยเนาะกิเลสาก็ปัตตะปิรนิพพานก็โพสังกันลุมาละแลไม่ครับครับมีสามีตัวอาลนาตัวเราก็เนี่ยครับเมเดสุระเนี่ยมาลอกิเมเนี่ยลอกุตระเมอะแล้วลอกิเมสุระเนี่ยมาอาลนาตัวเราวิปัตตนาชุเตวิปัตตนาชุเตสุระประมาณชุละแลครับนามาชุအဲခန္ဓာမှာရှိတဲ့အခါကျတော့ခန္ဓာမှာဘယ်ဓမ္မလေးပဲပေါ်လာပေါ်လာဖြစ်ပြီးရင်ပြပါရဲ့ခင်ဗျာအဲတော့ဖြစ်ပြီးပြမှာတေချာတဲ့အတွက်ကြောင့်မလောလောသနာပလောသနာဌိနာလောကောလောသနာပလောသနာဌိနာလောကောလောကအိမ်မှာပြောနေကြတာလောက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 ပြောလာကြလားပြောပါရဲ့လောကဆိုတာဘာကိုပြောတာလဲလို့မင်းလို့ရှိရင်ပြောကြည့်လို့လောက3မျိုးရှိတယ်เนาะလောကဘယ်နှမျိုးလဲ3မျိုးပါဗျာဒါနဲ့လောက3မျိုးမှာသတ္တလောကဩကာသလောကသင်္ခါရလောကလောကဘယ်နှမျိုး3မျိုးပါဗျာပြောပါဦးသတ္တလောကဩကာသလောကသင်္ခါရလောကလောကဘယ်နှမျိုး3မျိုးပါဗျာဒါနဲ့လောက3မျိုးမှာသတ္တလောကလူဘုံနတ်ဘုံဓမ္မဘုံလူဘဝနတ်ဘဝဓမ္မဘဝဟုတ်လားဓမ္မဘုရားအဲ့ဒါလူဘုံနတ်ဘုံဓမ္မဘုံလူဘဝနတ်ဘဝဓမ္မဘဝစာရိယာပြနတ်ပြ6တပ်ဓမ္မ20အပယ်လေးဘုံလူကြီးဖြစ်ဆိုတော့မှာဘုံ31ပြောနေကြတာခွဲခြားနေကြတာအာဃာယောက်ျားကလေးပဲဒါကမိန်းကလေးပဲဒါကဖုဖေပဲဒါကမမီပဲဟောဒါကဘုရားပဲဒါကတန်ခါပဲဘာဒါကဆရာပဲဒါကတပိပဲလောကီမှာအမိနာမှာတဲ့ပြောဆိုသုံးလုံးနေကြတာလေမရှိပါရှိနာရှိပါရဲ့အဲဒီလောကီကိုတတ္တလောကလို့ခေါ်တယ်ဘာလောကလဲတတ္တလောကအဲ့တော့ဖေဖေမေမေကူတော်တော်ကိုကိုမမကောင်းခါချင်လက်ယောက်ျားမင်းမပုဂ္ဂိုလ်တတ္တဝါကလေးလူကြီးအသက်လေးပြအမိနာမအဲ့ဒီအမိနာမတွေအားလုံးတော့မှန်တယ်ဘာလဲတတ္တလောကပြောပါလေတာတာလောကဒါသူမြန်မြန်ဒီတော့မှာမယ်เนาะဟုတ်ပါပါအဲ့ဒါဒီတာတာလောကတာတာလောကကိုအမြင့်ချုပ်လိုက်လို့ရှိရင်မွေးတည်တာတာလောကကိုအမြင့်ချုပ်လိုက်ရင်ပါလဲမွေးပြီပါဗျာအဲ့ဒါတဘဘဝခန္ဓာရရမွေးပြီရင်ပါတယ်မွေးပါဗျာဗျာလူ့ဘဝရလည်းမွေးတည်နတ်ဘဝရလည်းမွေးတည်ပါဗျာဓမ္မဘဝရလည်းမွေးတည်ပါပရိစ္ဆာလောကအပယ်လို့ကိုကြလဲမွေးတည်ပါ32ဘုံလောကကြီးอ่ะဘာလောကကြီးလဲဝိသေလောကကြီးဘာလောကကြီးလဲဝိသေလောကကြီးအဲ့ဒါတတ္တလောကဟုတ်ပါလားဟုတ်ပါပါဟာလူပြစ်လိုက်နတ်ပြစ်လိုက်ဓမ္မပြစ်လိုက်ဘာလောကလဲတတ္တလောကဟာရှင်းဘဝဆိုလဲဘာလောကတတ္တလောကနောက်ဘဝဆိုလဲဘာလောကတတ္တလောကခုနကလူရှိတယ်နော်ဟုတ်ပါပါအဲ့ဒါတတ္တလောကတတ္တလောကကြီးရဲ့ဝိသေကိုသိလို့ရှိရဲ့သာဝေကညီညာတတလောကကြီးရဲ့မွေးတေကိုတွေ့ရမှညာရာဒါကြောင့်အလောင်းသာကိရဏပေသာတော်တော်တော်မယ်ဆိုတော့နမိတ်ကြီးမနပါမြေသေဝရပါဗျာဘုဟုသုနာသုတေညာဟုတ်လားဟဲ့အဲ့ဒီမှာသုဟုသုနာသုတေဆိုတာဩနာတေမို့လို့ဘာလောကလဲသာဝေကဘာလောကလဲအဲ့တဏ္ဍလောကကြီးကိုမြင်ပြီးတော့အလောင်းတော်နှလုံးသားထဲမှာဗာညာယသာဝေယဩ
欧亚马伊古叫了，南亚马伊古叫了，北亚马伊古叫了，哎，还有欧亚南亚北亚马伊古叫了那个八年嘞，八年了，没有八年了，八年了，那这个奥巴马老巴，奥巴马老巴是哪个？老巴伊个嘛，他都会介绍阿卡瓦用的科技的巴嘞，那这个你。阿古鲁亚的的多少年的人修啦？阿比拉有个的门面的多少年人家去的？阿欧冠白家沃特本身身为亚人呐，家人也他阿没有怎么修啦？在哪里？阿龙啊，奥卡达罗卡，阿罗卡？奥卡达罗卡。我们奥卡达罗卡我们没出来人的啊。我看看老家我得出没出来嘛嘞对啊我呢你不老我得过来就要看看你的宝贝来了那就看我呢得看过来嘛嘞你们呢得看看你的宝贝来了老米还有刚刚就算来这么说嘛我呀好不来你这里我得刚才就为了那就看这过来的不好嘛嘞比方你嘛啊好的那好你来表嘞แต่เป็นลูดงของพิสิมันเนี่ยบาลองกาโอกาตาโอกาเป็นลูดงของพิสิมันเนี่ยบาลองกาโอกาตาโอกาตาโอกาสุนากาเนี่ยมาลุเนี่ยมาลองเต้าติบีมาลองติบีมาลองติบีห้องน้ำบาลองกาโอกาตาโอกาติรากาตาตาโอกาติรากาติบีห้องน้ำโอกาตาเฮียรู้คงดีมากที่ได้บางงานละเป็นไรจะไรสุราสินะไม่เอาเมียเลยไม่เอามาเมียกูอารมณ์ร้อนไหมนะเป็นแบบนั้นอารมณ์ร้อนอยู่กันอยู่ประมาณมาดีนั่นมันต้องอะเต็งคาระแล้วกันนั่นมันต้องอะไรเลยแล้วกันเป็นเมียเลยเต็งคาระแล้วกันสุราระขันนาบริการชิบเจ็บยนต์นี่นะเบาเดียวละชิบเจ็บยนต์เนี่ยมาเยอะกูเลยบริการขันนาบริการเตยานี่นานี่เนี่ยนาได้ทุบเนี่ยจีเนี่ยใกล้เด็กแค่เลยยาได้เอาเนี่ยผู้ใดอีเนี่ยลุกเนี่ยยินเนี่ยต้องเนี่ยเด่นเนี่ยสุดแต่ตัวเลยดิปอุล่ะปอุล่ะแล้วนี่นาได้ไปเอานาไปเช่นนาได้ไปเยอะกรีไปปอล่ะปอล่ะเวรนาไปปอล่ะปอล่ะสิไปปอล่ะปอล่ะไอปอล่ะเนี่ยชุดงานมันเนี่ยอารมณ์โลปอล่ะนั่นแหละเจ้าจูล่ะเจ้าจูล่ะแล้วนี่เจ้าเนี่ยยังอยู่ยังงูคันดีน้องมาปอลาเนี่ยเป็นเจ้าเต็งคาระเตียอะไรเต็งคาระสุดาเนี่ยมาลุกใหญ่ตุ้มยาที่มีปอลาก็เจ้าเต็งคาระเตียอะไรตุ้มยาที่มีปอลาก็เจ้าบาเตียแหละเต็งคาระเตียถ้าเต็งคาระก็มายาหนีนาฬิกาเต็งคาระมันอะไรยาหนีนาฬิกาเต็งคาระเอาหนีนาฬิกาเต็งคาระนาหนีนาฬิกาเต็งคาระปูหนีนาฬิกาเอวิจารณ์เองนะเจ้ามาเจ้ามาติงการะติงการะติงการะเนี่ยเจ้าไล่เด็กติงการะเลยติงการะเลยการะอะไรเดี๋ยวติงการะเดี๋ยวมาเลยติจักุติจักนั่นดังว่าพระติงการะสุดาไม่มาลุกยังตุ้มยาตุ้มยีพอลาดอจังบาเนียแล้วก็จะไปดูการนาวรามาแต่ที่เป็นมาเดี๋ยวมาเลยก็จะมีเดียวคุณนั่นจะบุตรด้วยพิการนิราศอาเจ้าแต่จีเลวันคุณนั่นจะบุตรด้วยพิการนิราศอาเจ้าอันนี้แต่จีเลวันคุณนั่นจะบุตรด้วยพิการมุจาปอลาเดนามุทงมุจิมุกัยมุเขมุยามุอามุปุมุเอมุลมุเนมุตัมุเจมุเดริกาปาเตยานะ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 อันนี้เราปอลาเดนาทุกินาลุลาจิตเลวัตคุณนั่นคุณตุ้มยิ้มไปเลยดังนะเจ้าน้าตรงเชียงใกล้ใกล้เลยบริพลาดังนะโอ้กระเบื้องเนี่ยแต่จิตเลวัตคุณนั่นคุณเบาเสียไปดอมะเจี๊ยฉีไปดอมะยุบยิ้มไปเลยดังนะเจ้าโอ้ขณะวันมาน้าตรงเชียงใกล้ใกล้เลยบริพลาดังนะโอ้ฮัลโหลลาเจ้าจุลาเจ้าเนี่ยอะไรพี่พี่มึงคำวิธีมาปอลาเนี่ยเป็นเจ้ามันลูกเชี่ยนี่อะไรอะบาดเนี่ยอะไรอ๋อ
အောင်နေတာလေးကအေးပါပါဘုရားနားနေတာလေးကအေးပါပါဘုရားကြီးနေတာလေးကအေးပါပါဘုရားပြုတ်နေတာလေးကအေးပါပါဘုရားသင်္ခါရဆိုတာဘယ်ဟာကိုပြောနေတယ်ဆိုတာအားလုံးသဘောပေါက်ရဲ့လားပြန်ပြောမယ်ရားတဲ့သဘောလေးကအေးပါပါဘုရားအောင်တဲ့သဘောလေးကအေးပါပါဘုရားနားတဲ့သဘောလေးကအေးပါပါဘုရားပူတဲ့သဘောလေးကအေးပါပါဘုရားအေးတဲ့သဘောလေးကအေးပါပါဘုရားဘာဖြစ်လို့သင်္ခါရလို့ပြောတာအကြောင်းတရားပြုပြီးရေပေါ်လာတော့ကြာခဏပြည့်အကြောင်းတရားပြုပြီးပေါ်လာတော့ကြာဘာတရားသင်္ခါရတရားအကြောင်းတရားပြုပြီးပေါ်လာတော့ကြာဘာတရားသင်္ခါရတရားအကြောင်းတရားပြုပြီးပေါ်လာတော့ကြာဘာတရားသင်္ခါရတရားဘာမိဒါပြန်ရားနေတာလေးကဘာတရားသင်္ခါရတရားအောင်းနေတာလေးကသင်္ခါရတရားနားနေတာလေးကပူနေတာလေးကအေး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 နေတာလေးကအဲ့တော့ပြည့်ညက်တယ်ကပြောတဲ့အခါကျတော့ပူတယ်အေးတယ်လွတ်တယ်ညင်တယ်တောက်တယ်တင်းတယ်နားတယ်ပုံတယ်ချင်းတယ်ခိုက်တယ်ခဲတယ်စကားလုံးကြီးအများကြီးပါနော်အဲ့ဒါကိုဘုန်းကြီးတို့ပရမတ္တနဲ့ကစကားတစ်လုံးနဲ့ဘုန်းကြီးတို့သုံးသပ်ပြီးတော့ဓမ္မနဲ့ကပြောလိုက်တယ်ဆိုလို့ရှိရင်ဟောပြန်တာပြောဟောပြန်တာတစ်လုံးနဲ့ပြောလိုက်တာမှန်တယ်တော်ကိုကျေမှုကဲမှုကဲမှုရအောင်အောင်ဘုဘုဘုကဲမှုလုံးဝကျေမှုတောင်းမှုကဲမှုအားလုံးကပါလေဘာလို့လဲတာဆုံးပြလိုက်ပါလေအဲ့ဒါဟောင်းပြန်တဲ့သဘောလေးတွေကဘာတရားလဲသိခါရတရားဟောင်းပြန်တာလေးတွေကဘာတရားသိခါရတရားဒါလို့သူသင်္ခါရလို့ပြောတာလဲအကြောင်းတရားပြုပြင်မှုနဲ့ပေါ်လာတော့ကြောင်းပြောအကြောင်းတရားပြုပြင်မှုနဲ့ပေါ်လာတော့ကြောင်းဘာတရားလဲဘောပါရတာဒါဖြင့်ရားလာတာလည်းသင်္ခါရအောင်လာတာလည်းသင်္ခါရနာလာတာလည်းသင်္ခါရပူလာတာလည်းသင်္ခါရဒီလာတာလည်းသင်္ခါရပြုတ်သွားတာလည်းသင်္ခါရဘောပါပြီနော်သင်္ခါရဆိုတာဘယ်ဟာကိုပြောနေတယ်ဆိုတာကိုခန္ဓာညာရောက်သင်ပေးနေတာခန္ဓာဘောပါရအောင်သင်္ခါရပါဘာညာနေတဲ့သဘောလေးကသင်္ခါရနာနေတဲ့သဘောလေးကသင်္ခါရပူနေတဲ့သဘောလေးကအင်းတဲ့ဘောလေးကလုတ်နေတဲ့ဘောလေးကမှမိတယ်နော်ဘာဖြစ်လို့သင်္ခါရလို့ပြောတာအကြောင်းပြုပြီးရေပေါ်လာတော့ကြောင်းသင်္ခါရပြောအကြောင်းပြုပြီးရေပေါ်လာတော့ကြောင်းသင်္ခါရအဲ့ဒီနာမှုတော့ဘုရားကိုကဲမှုကဲမှုကဗမာပေါ်လာတယ်
ตามีการแต่งเพราะอะไรแกเขาก็เราไปเป็นมงเป็นว่าเป็นการงานเราไปติดเนี่ยเราเปรียบชิดดีเนี่ยแย่มวยดีเนี่ยเต็มมาเลยมวยดีเต็มมาเลยตามีการแต่งเพราะอะไรเพราะที่ว่าการเป็นการงานหลอกใครชิดเดียวผมเนี่ยเนาะวิบัติมาเนี่ยมาเนี่ยเลยพระนามหลอกกันนะป้าอันนี้หลอกต้องบ้างนะดูမဉ္ဇဉ်ပူဇဏ်နိဗ္ဗာန်ဝိပဿနာဉာဏ်ကိုကျေစုပြုမဲ့လောကကဘာလောကလဲဒိဋ္ဌာရလောကတဲ့ပြောဒိဋ္ဌာရလောကတဲ့ပြောပါဒိဋ္ဌာရလောကအလုံးမပြည့်တယ်နော်ဘာကြောင့်လဲဟိုသကလုံးတစ်လုံးကိုဘုရားတို့သုံးတဲ့အခါမှာခန္ဓာပေါ်ဉာဏ်ရောက်ဘုရားထပ်ကတက်ကပြောရပါတယ်မှန်ပါဗျာဘာလို့လဲဆိုတော့ယောဂီတို့ဘုံဘုံတို့ကနေရပုဂ္ဂိုလ်အဲ့ဒါနေရဆိုတာကပဂတိတာဝကလို့ခေါ်တယ်เนาะအဲ့ဒါနေရပုဂ္ဂိုလ်ဆိုတာကအခုလောခန္ဓာဉာဏ်တရားသစ္စာတရားဝိပဿနာတရားအလုတ်တွေလို့ပြီးတရားကိုနာကြတဲ့ကံမှာဆရာကလည်းအကျိတ်ကျင်အဖန်မှန်အထက်ထရှင်းပြရတယ်အဲ့ဒါတပည့်တွေကလည်းဒီလိုအလုတ်တွေအလုတ်တွေသစ္စာတရားကိုအကျိတ်ကျင်အဖန်မှန်အထက်ထနာကြရတယ်ဒါနေရပုဂ္ဂိုလ်ရဲ့ဇယတ်ပဂရိတာဝကရဲ့ဆရာကောနော်မှန်ပါဗျာအဲ့တော့ဘုန်းကြီးတို့ဒီတစ်ခါတလေကြတော့ဒါတွေကကိုယ်ကိုယ်အရေးချင်းကိုကိုနားလဲရကိုယ်အတိုင်းတာကိုကိုနားလဲရဟိုကိုယ်အရေးချင်းနဲ့ကိုယ်အတိုင်းတာကိုကိုနားမလဲဆိုတော့တော့ခက်တယ်နောက်တစ်ခါလေကြတော့ရုပ်တွေအရိယာဖြစ်သွားတဲ့ပုဂ္ဂိုလ်တွေမှာလေးမျိုးလေးစားရှိတယ်ဗျာမလားဟဲ့အဲ့တော့လေးမျိုးလေးစားကဘာလဲဆိုရင်နံပါတ်၁ကဟိုဥက္ကာတိတင်ရင်ပုဂ္ဂိုလ်နံပါတ်၂ကဝိပယ်စိတ်နံပါတ်3ကနေရပုဂ္ဂိုလ်နံပါတ်4ကမဒ္ဒပရမပုဂ္ဂိုလ်ဆိုတော့ပုဂ္ဂိုလ်၄မျိုးပေါ့ဗျာနော်မှန်ပါဗျာဒါလည်းဒီပုဂ္ဂိုလ်၄မျိုးမှာကနံပါတ်1ဥက္ကာတိတင်ပုဂ္ဂိုလ်ဆိုတာကဥက္ကာတိတင်ပုဂ္ဂိုလ်ဆိုတာကဘုန်းကြီးတို့မြန်မာလိုပြောရလို့ရှိတယ်သူများပေါ်ချပေးတဲ့အချင်းကလေးများပေါ်ချပေးတဲ့သစ္စာတရားတဲ့ခြေတစ်ခါမြနာကြပြီးတော့မှခန္ဓာပေါ်ဉာဏ်ရသစ္စာဆိုင်ပြီးတော့သောတာပန်တရားကအနာကယဟနာဖြစ်သွားတဲ့ပုဂ္ဂိုလ်ကိုဥက္ခာတိတိပုဂ္ဂိုလ်ကိုခေါ်တယ်ဟုတ်လားပြောပြမယ်နော်သူများဟောကြားအပ်တဲ့ဘုရားလို့ဖယားရှင်တော်၎င်းဖယားရဲ့တိသာတာဝကတော်၎င်းဟောကြားပေးတယ်အကျဉ်းကလေးများဟောကြားပေးတယ်သစ္စာတရားကိုတစ်ချိန်တစ်ခါပဲနာကြားပြီးတော့နားတဲ့တရားကဘာတရားလဲသစ္စာတရားဘာတရားလဲသစ္စာတရားအကျဉ်းလားအကျဉ်းလေးလားအကျဉ်းပါအကျဉ်းလေးများဟောကြားအပ်တဲ့ဘာတရားလဲသစ္စာတရားအကျဉ်းလေးများဟောကြားအပ်တဲ့ဘာတရားလဲသစ္စာတရားအဲ့တော့နားရတာလဲအများကြီးလားတစ်ချိန်နဲ့လားတစ်ချိန်ပါအကျဉ်းလေးများဟောကြားအပ်တဲ့သစ္စာတရားကိုတစ်ချိန်တစ်ခါနာကြားပြီးတော့မှသောတာပန်တရားကအနာဂယဟနာဖြစ်သွားတဲ့ပုဂ္ဂိုလ်ကိုဥက္ကာတိတိတူပုဂ္ဂိုလ်ဘုရားအရောတာဝကနဲ့ပြောမယ်ဆိုရင်ဧကတာဝကဘာတာဝကလဲဧကတာဝကအဲ့ဒီလိုဉာဏ်ကြီးဉာဏ်သွေးတွေနဲ့ပြည့်စုံဖို့ယင်းမီမြုပ်နိုင်ကြရတဲ့နှစ်ပြိစီတာကာလကလည်းတတိယခြေနဲ့ကဘာတည်းဘယ်လောက်လဲတတိယခြေနဲ့ကဘာတည်းဘယ်လောက်လဲတတိယခြေနဲ့ကဘာတည်းအဲ့ဒီလိုအက္ခတာဝကပုဂ္ဂိုလ်ကြီးတွေကလည်းပဲဘယ်ချိန်ဘယ်ကာလပေါ်ထွန်းနိုင်တယ်လို့မေးတယ်တပ်ဘေယုဒ္ဓမြတ်စွာဘုရားဝိတော်မူတဲ့အချိန်ဝတ္တိတတ်တော်ထေရှားရှိနေတဲ့အချိန်မှာပဲအက္ကတာဝကလေးပေါ်ရုံပုံစံရှိတယ်။မြတ်စွာဘုရားပြိဋ္ဌိပံစံပြီးတဲ့နောက်ပိုင်းမှာအက္ကတာဝကပေါ်ရုံပုံစံမရှိဘူး။ဒါတိကျနာတာမှာဒါရေးကြည့်ပါ။ဒါတိကျမှာဆုလိုချင်တာကတော့ဖယားပြီးရင်အလမတန်ပညာအရာမှာဒီတဲ့ဘွယ်ရတော့တဲ့အရှင်သာရိပုတ္တရာကိုဖယားပြီးရင်တကူနေရာမှာဣဒိရဘွယ်ရတော့တဲ့အရှင်မဟာမောက္ကမဟုတ်လားဟုတ်ပါဘူး
นาละมาเอกาตาวตานะปาปะไลอศีลตาลิพุทธะเนี่ยอศีลมาเนาะเอลุเอกาตาวตานี่ขึ้นเอาดูชี้จริงเนี่ยแหละปารมีกะตะติญญ์เนี่ยตะราเลยปอทุ้นနိုင်ငံกันเนี่ยตัมมาตมุฏฐะญัสสาเปยาตัตตอเจชาชีเสกาละญานีญานฤกะเนี่ยเป็นพระญาณฉิมตัวละก็พระญาณฤกะตาวกะตัวละก็พอจะတော်มูอัตเนี่ยอจีนริญญะพอจะไปได้ปิสสาเปยาตะเจิงตะคานาจาไปတော့มาขันธาบ่ปายอ่ะอันนี้มาตอดมาละกันนะนางายะนะครับดิโอ้ตาลกะเนี่ยศีลตาลิพุทธราบ่เนี่ยมาอุปติตาศีลตาลิพุทธราเนี่ยลุวะนันกะอุปติตาအရှင်မမောကလာရဲ့လူဝဏ္ဏကကောလီယအာတနေတဲ့နေရာတမျိုးနဲ့တမျိုးတည်းသားလေးပဲနော်အဲ့ဒါနာလန္ဒမြို့ကထပါတော့အဲ့ဒီမှာသူတို့တပေပွဲတို့ကွယ်ပါချီးရင်တာဝေကညံရရတာဝေကညံရရတနေတဲ့နေရာတာဝေကညံနေပြတော့တရားရှာမယ်တရားရှာတော့ဆရာသိသိနဲ့မတွေ့တာအဲ့ဒါဆရာသိသိပြတဲ့တော့ကိုဇက်ကရေကုန်ပြီလို့ထားတော့အဲ့ဒါကြည့်ပြီးတော့မှ၄၅၆လလာဖြစ်သွားတယ်သူတို့လိုချင်တဲ့ငင်းအေးတဲ့လက်ကမှမရဘူးလမ်းကြောင်းမှမဟုတ်တာရောခြင်းတော့ခြင်းနေတာပဲဒါပေမဲ့ခြင်းစဉ်ကလွယ်ခြင်းတော့ခြင်းနာပဲနော်ခြင်းစဉ်ကလွယ်ဒါကြောင့်မလို့အဲ့ကတော်ဝကာကြီးတရားရှာဖြစ်တော့ဆရာမားနဲ့တွေ့ကြည့်တယ်ဆိုရင်ယောဂီတို့ခေါင်းကြီးတို့လည်းပဲပါမလို့လေအလိုက်နိนิยาณญาณมาอยู่เนี่ยเสียธรรมะเนี่ยตื่นได้ล่ะพี่เออนั้นตวกายเราตื่นได้เลยสมมุติยกตัวบุญรู้ပြောจักรู้ได้ล่ะเองครับครับถ้าเป็นแม้อยี้ที่แต่ก็มาตัดไม่เสียผู้อยี้ที่ครับอยู่ได้อมาเนี่ยတော့ตื่นได้เนี่ยตลอดมาตัดไม่เสียผู้တော့อยี้ที่ครับครับล่ะดังนั้นตะนี้จ้ะเราอุปติตาตัวแลสมมุติพอเนาะตัวกระไบตัวแลกระไบสมมุติဟုတ်ဖရာရဲ့ဒိဋ္ဌာတိတဲ့အရှင်အတ္တစိတ္တလည်းဆုံးမှာလမ်းပြီးပြီးတော့ဟာအရှင်အရှင်ရဲ့တိတိတိတ်ကတိတ်ကောင်းတာပဲအရှင်ဟာဘုရားရဲ့တပည့်လေဒီမန်ငါးပါးကိုအောင်မြင်တော်မူတဲ့ဇိနဗုဒ္ဓဆိုတာဒုညာရဲ့ဆရာဘုရားရဲ့ဟောမမမမအကန္နနေပါအောင်ဟိုအရှင်မယားတို့ရဲ့ဆရာဘုရားကဒီအရှင်မြတ်တို့တပည့်တွေကိုလောကနာနဲ့ဂျုံတဲ့အခါမှာဘလို့တိခံမယ်ဘလို့အင်းအင်းအောင်ဘလို့နှလုံးသွင်းစင်ခြင်းနဲ့ဘလို့နေရမယ်ညာသင်ချားလေးရှိပါတယ်တကယ်မင်းပွားလို့မေးတာနော်မွေးမေးတော့အရှင်အတ္တစိတ်ကတက်ဖြေပြရေဓမ္မဟိတုပ္ပဘဝတေတံဟိတုပ္ပတာကတော့အာဟာအေဘဝဒီမဟာသမဏောဒုညာရဲ့ဆရာဘုရားကဒုက္ခအမြဲတမ်းသင်ချားပြတာကတော့အယားယားအကြောင်းအကျိုးကိုသိကြမှာဟောအယားယားပါလေအကြောင်းအကျိုးသိကြဘယ်လောကနဲ့ပဲတွေ့တွေ့လောကနဲ့တော့တွေ့ပါပဲနော်တွေ့ကြတဲ့လောကအပေါ်မှာကုလမှုတွေနဲ့မဖြစ်စေခြင်းမဲ့တွေ့ကြတဲ့လောကအပေါ်မှာငြိမ်းအေးစွာသိခံပြီးလက်ခံနိုင်ဖို့ဆိုရင်တော့အယားယားဘာနဲ့ပါကိုသိကြရမလဲအကြောင်းအကျိုးသိကြအကြောင်းဒီပြေစာအကျိုးဒီဘောပါအဲ့လောက်ကလေးကဟောလိုက်တော့ရှင်းတော့ဒီကအကြောင်းပြရဲ့ကျိုးစုံအကြောင်းကျွရဲ့ကျိုးစုံဘလောက်လေးဟောလိုက်တာနဲ့ဟိုအဲ့ကတော့ကနောက်နေရဖြစ်တဲ့ဥပဒိတပရမိတ်ဟာရရပြအရှင်ပြရရပြအရှင်ပြအဲ့လောက်လေးပြောတော့ခန္ဓာကိုဘာရောက်လို့လိုက်တာအဲ့ဒီမှာချက်ချင်းနဲ့ဗျာကောဆေးရဲ့ကြောင့်လို့လို့ဆေးရဲ့ညရတာသူခန္ဓာကိုဒီညံရပါတော့ဗျာဟောဒီခန္ဓာကြီးကတကယ်ဆေးရဲ့ခန္ဓာကြီးဖြစ်ပြနေစတကယ်ကိုနှိမ့်ဆက်နေတဲ့ခန္ဓာကြီးပါလားလို့ဒီတော့မာဒီနှိမ့်ဆက်နေတဲ့ခန္ဓာလို့လို့ဖြစ်တာမဟုတ်နာဆင်းရဲကြောင့်လောကကိုဆင်းရဲကြရတာပါလားအတိတ်ကဆင်းရဲကြောင့်လည်းဓမ္မပစ္စုပ္ပန်မှာဆင်းရဲကြောင့်လည်းဓမ္မအကြောင်းဓမ္မကြောင့်အကျိုးဓမ္မဖြစ်တာပါလားပိုင်ပိုင်နဲ့နဲ့တိတိနာမအကြောင်းဓမ္မဆင်းရဲကြောင့်ဓမ္မကသမုဒယသစ္စာဆင်းရဲကြောင့်ဓမ္မကဒုက္ခသစ္စာအဲ့ဒီမှာကလည်းပိုင်ပိုင်နဲ့နဲ့ဆုံးပြတ်ဓမ္မသစ္စာလေးချက်ဆက်ပြီးတော့အဲ့ဒီအရှင်အတ္တသိစိတ်ရှင်းနေမဲ့တော့တာပါလေဘာတိတာလဲဟောမြင်လိုက်တာမြင်လိုက်ဖရားတော်တော်ဖရားရဲ့တပည့်သားတော်တော်ကတော်ဟောကြားပြီးတဲ့အကျဉ်းကလေးညဟောကြားပြီးတဲ့ပါတရားတော်သစ္စာတရား
ဘာတရားလဲသစ္စာတရားသစ္စာတရားဆိုတဲ့ယောဂီကခန္ဓာကိုဘာရအောင်ဟောတာဘာအရေးကြီးတယ်နော်ဟဲ့လားခန္ဓာကိုဉာဏ်ရအောင်ဟောတာဒါသစ္စာတရားအလွတ်တည်းလို့ပြပြတက်အရေးကြီးတာဒါလေးကအဲ့တော့ဒီတရားလေးနာမိတဲ့အခါကျတော့အာအစဉ်ရရတယ်ဗျာ။ဟောခန္ဓာပါးကြရအောင်ဒုဒါရိုက်တာတော့တော့ပါလာပဲလေ။ပြီးတော့အရှင်မြတ်ဗမာတဲ့သုံးပါလေဗျာ။အရှင်မြတ်ကဗာအရှင်မြတ်ဆရာဗျာဗမာတဲ့သုံးလား။ဘယ်နေရာဘယ်နေရာတဲ့သုံးမယ်။ငါရှင်။အာမမဗျာအရှင်မြတ်ကြွနေပါဗျာ။ဒီလိုမှဂတိကုတ်ကလေးရှိတာလို့ဒီလိုလိုက်ခဲ့ပါဗျာအရှင်မြတ်ခန္ဓာကို။ဒါနဲ့ကွာဂတိကဝဆိုတာကခုနကကောလီယာပေါ့နော်အရှင်မမောက္ကလလောင်းလျာကောလီယာနဲ့သူနဲ့အပေးချိတ်ဆက်ရှိကြတယ်ဂတိကဝပေါ့နော်ဘသူပဲတရားလူတရားမြတ်ရရရတဲ့လူကပြပြောပြချင်းပြဟောပြချင်းပြဟောပြရမယ်ဒီလိုဂတိကဝရှိတာဟုတ်ဗျာဒါနဲ့ပိစီကြောင့်ပြန်သွားတယ်ပြန်ပြီးတဲ့အခါကျတော့ကောလီယာသူနာခဲ့ရတဲ့နုတ္တနာရရတဲ့တရားကဘာတရားလဲ။တရားတော့သစ္စာတရား။အဲ့တော့သစ္စာတရားမှာဟိုပြောလိုက်တာကယေတ္တမဟိတ္တပဘဝတေသံဧတုတထာတောအဟ။မြန်မာလိုနေလိုက်တော့အကြောင်းကြီးရေတရားပြောအကြောင်းကြီးရေအကြောင်းချုပ်ရေအကြောင်းသည်ပိစ္ဆာအကျိုးသည်ဘောင်းလိုက်တော့ဥပါဒေသစေတနာဘုရားလောင်းနေအရင်ဆုံးငါလဲတဲ့တရားကဘာတရားလဲပိစ္ဆာသမောပါတရားပြောပိစ္ဆာသမောပါတရားပြန်ပြောပိစ္ဆာသမောပါတရားပိစ္ဆာသမောပါဆိုတာကမြန်မာလိုကြလိုက်တော့အကြောင်းနဲ့သူ့ပြောအကြောင်းနဲ့သူ့ဘသူအကြောင်းနဲ့ဘသူအကျိုးလဲခန္ဓာအကြောင်းနဲ့ခန္ဓာကိုပြောပြပါဦးပရိစ္ဆတ်သမုပ္ပါဒ်ဆိုတာဘုလို့အကြောင်းဟောတာလဲခန္ဓာအကြောင်းပရိစ္ဆတ်သမုပ္ပါဒ်ဆိုတာဘုလို့အကြောင်းဟောတာလဲခန္ဓာအကြောင်းတိကျနာပါဒါတိကျနာပါအရေးကြီးပါလားပရိစ္ဆတ်သမုပ္ပါဒ်ဆိုတာစဝိုင်းမှာပြောလာမို့စဝိုင်းမှာဟုတ်လားစဝိုင်းမှာဟောလဲဒီနေ့ဖြစ်စင်ကဘာမှတော့ဒါကြောင့်ခန္ဓာပရိစ္ဆတ်သမုပ္ပါဒ်လို့ပြောတာဗျာတချို့ကပရိစ္ဆတ်သမုပ္ပါဒ်ကိုနားမလဲနားမလဲရင်တော့တာမသိဘူးဒါရှင်းရှင်းပြောတာပရိစ္ဆတ်သမုပ္ပါဒ်နားမလဲပဲနဲ့ခန္ဓာညာမယောမနဲ့ခန္ဓာအကြောင်းအကျိုးကိုမသိဘဲနဲ့သောတာပန်တည်တယ်လို့ထုံးစံအဲ့ဒါမှတ်တာအရေးကြီးလို့တစ်ခါတစ်ခါပြောတာကိုယ့်တဲ့အစာပေါင်းများစွာသာပါတယ်ဆိုတော့အဲ့ကသာဝကမဟာပေါင်းအဲ့ကသာဝကကြီးတွေကိုယ်တိုင်ကလည်းပဲအရေးဆုံးနားတဲ့တရားကဘာတရားလဲပရိစ္ဆာသမုပ္ပါဒ်တရားပြောပါတရားလဲပရိစ္ဆာသမုပ္ပါဒ်တရားအဲ့ဒီပရိစ္ဆာသမုပ္ပါဒ်ကိုနားလည်လို့ဘာသိတာလဲပရိစ္ဆာသမုပ္ပါဒ်ပရိစ္ဆာသမုပ္ပါဒ်ကိုနားလည်လို့ဘာသိတာလဲယောပတိသသမုပ္ပါဒံပတ္တိသောဓမ္မပတ္တိယောဓမ္မပတ္တိသောမပတ္တိပန္တိသောနိဒ္ဒနာဝကပါယမှာဒီတိုင်းလာလို့ဗျာယောအစ်ပုဂ္ဂိုလ်ဒီပရိစ္ဆသမုပ္ပါဒံခန္ဓာတေကခန္ဓာဒီကုပ္ပတ္တိတိဤသောဒုက္ခတုခန္ဓာပရိစ္ဆသမုပ္ပါဒံနားလည်တဲ့ပုဂ္ဂိုလ်ဒီဓမ္မံသစ္စာတရားကိုပတ္တိတိဤတဲ့ဟောပရိစ္ဆသမုပ္ပါဒံနားလည်မှာဘာသိမှာလဲသစ္စာပဲပရိစ္ဆသမုပ္ပါဒံနားလည်မှာဘာသိမှာသစ္စာပရိစ္ဆသမုပ္ပါဒ်ကဘုလို့အကြောင်းဟောလားနာကြောင့်ကိုနားလည်မှာဘာတိမှလဲသစ္စာဘာတိမှလဲသစ္စာယောဓမ္မံတိယောအခြင်းပုဂ္ဂိုလ်တိဓမ္မံသစ္စာတရားကိုပတ္တိတိတောထုကဲ့သို့သစ္စာတိသောပုဂ္ဂိုလ်တိပါဠိတော်ပညာရှိအစစ်၍အဟံမာဘုရားတို့ဝါရမီဟောတော်မူသစ္စာတိတဲ့ပုဂ္ဂိုလ်ပညာရှိအစစ်ကမ္မဘုရားသစ္စာတိတဲ့ပုဂ္ဂိုလ်ကလည်းပညာရှိဆိုတာဘုရားပြောတာဘုရားပြောတာရေးရေးပြဘုရားပြောရှင်းလားရှင်းပါပြီ။ကိုယ်ကတရားပြစ်တာတော့မှမဟုတ်ဘူးပြောပြီးပေါ့။တရားရှင်ဘုရားနဲ့တရားပြစ်တာဆိုပြန်ပြောလိုက်တဲ့အခါကျတော့ယနာဟဝေပါတုပုရိဓမ္မအတ္တပိနောဇာတပိမနတ္တဝိရုပယတိတ္တိမာရတိနာသူတိယောပါဩပါတိယမတ္တိကုဒန္တသမ။ငါဒီခန္ဓာပြစ်ကြောင့်ခန္ဓာပြေကျိုးဆိုတာပရိစ္ဆေသမ္ပတ်ကိုပတ္တိတိမိ။ငါပရိစ္ဆေသမ္ပတ်ကိုနားလည်ပြီးတော့တနည်းငါခန္ဓာပြစ်ကြောင့်ခန္ဓာပြေကျိုးကိုပိုင်ပိုင်နဲ့နားလည်ပြီးသစ္စာတိလို့ဘုရားပြတာပါဘုရားဘုရားပြတာဟုတ်လားဝန်ခံတာလားနော်မှန်ပါဗျာဒါဖြင့်ပရိစ္ဆေသမုပ္ပါဒ်နားလည်ပြီးတော့မှဘာတိတာလဲသစ္စာပရိစ္ဆေသမုပ္ပါဒ်ကိုနားလည်လို့ဘာတိတာလဲသစ္စာပရိစ္ဆေသမုပ္ပါဒ်ဆိုတာဘုရုအကြောင်းကျိုးလဲအဲ့ဒါကျွန်တော်ကထက်ကထက်ကပြောနေတာတရားရှင်းမတွန်းတာလားမှတ်မိစေချင်လို့လားမှတ်မိစေချင်ပါဘူးအဲ့ဒီ
တာပဲယောဂီတို့ယောဂီတို့အမြင်ခံစဉ်းစားနေအလုံးလုံးကြနေတော့ဘာချင်းမသိမကြံတော့ဘူးပါဟိုဆက်ဆက်ဒီဆက်ဆက်ဒီသာတတိယကြတော့ဟုတ်မလားအဲ့ဒါကိုပြိဿလုံးပါအခြေခံကလည်းမမဘာမှလည်းမသိပဲနဲ့ရောက်လာရှုရမှငုတ်လို့တိုင်းနာလူကြီးကကျွဲနဲ့ပြန်လာဘာအတိတရားမှလည်းမတွန်းတက်ဘူးဆိုရင်တော့ဒါကြောင့်မလို့ဘုရားအခြေခံကြက်ကြက်နဲ့သင်ကြားလို့နဲ့ဆရာတော်ကမှာတော့ချင်းကပ်ဟုတ်လားရေနေ့စနေရပြီဆိုရင်တော့ကြက်တဲ့နေအတူတော်အိမ်မှာအတူတည်းရပြီနော်ဒါကြောင့်မလို့နေ့စနေအခြေခံနေရလေးနေပါအောင်နေ့စနေအခြေခံကြက်ကြက်ပေးတဲ့ဆရာသမားလေးဒီမှာချင်းကပ်ပါအောင်ဒါကိုပြောချင်တာပါဟုတ်ပါဘူးဟုတ်လားရေအတကားလေးကြားလို့လည်းရုပ်တည်းကြီးဟိုတခါကြတော့ဆရာမလေးနဲ့ဆွဲပြီးတော့သွားလို့ရှိရင်နောက်ကပြန်တော့ခက်ခဲ့ပါဘုရားအဲ့ဒါလည်းသတိထားမှကျတော့နော်ဒါလည်းသူ့ပါရမီသူလာတာဆိုတော့လည်းဘုရားတို့လည်းမတတ်နိုင်ဘူးပါဗျာကောင်းပြီဒါပြန်တော့အလုံးနဲ့သူတော်ကောင်းနေမှတ်ရမှာလားအဲ့ဒီမှာအရှင်သာရိပုတ္တရာလောင်းတရားဥပတိတ်တာသိသိကြောင်းကိုရောက်ပြီးတော့မှအဲ့ဒီမှာအရှင်မမောက္ကလလောင်းတရားပေါ်လိယသူနာခဲ့တဲ့တရားပဲဟောတာလေตุนนางะเตยาเปียตุนนางะเตยากะบาเตยาทิสสาเตยาขันนาบอบายะหอละมุขันนังเนหอละทิสสาเตยาทิสสาโมปะเตยาดิเอริเตยานาจาระมาอชิมามอกกะลันเนเวมอกกะลันลาวเตยาปอลียะบาติยาละบาละบาติยาบาติยาละปะเตยาบาติยาละปะระมานิมินองเมเจนากะอุปาติกะตอละกันติยาพะยาหอละเตยาไดใหญ่นายาละဟုတ်ကဲ့လားဟုတ်ကဲ့လားဖယားနဲ့တွေ့ပြီလားတွေ့ပါပါဘုရားမတွေ့သေးဘူးဖယားရဲ့ဒိဋ္ဌာမကတသိကဟောပြီးတဲ့အရှင်အတ္တိဟောတဲ့တရားကိုနာပြီးတော့မှတော်ရပါဘုရားအရှင်အတ္တိဟောပြီးတဲ့တရားကဘာတရားလဲဘုရားသစ္စာတရားဆိုတော့ဘယ်တရားကိုအခြေခံတာဘုရားသစ္စာတရားဘယ်တရားအခြေခံဘာမမေ့စင်လဲဘယ်တရားအခြေခံကျန်နေတော့ဘုရားလည်းမပြေသေးဘူးနော်ကဲကကောတိယဖြစ်တဲ့အရှင်သာရိပုတ္တရာရဲ့တမန်ချင်းအရှင်မမောက္ခလန်လောင်းတရားဟုတ်လားတောတာဗံတိယဘုဒ္ဓတရားမှာရှင်ပါဘာလို့ပုတ္တရာဥပတိတ္တာဥပတိတ္တာပြန်အစ်ဟောပြီးတဲ့တရားကိုနာပြီးတော့ဗာတိတာလေတောတာဗံတိယဖယားနဲ့တွေ့ရတယ်ဘာလဲဖယားနဲ့တွေ့ရတယ်ဘာနဲ့တွေ့တရားနဲ့တွေ့တာဘာနဲ့တွေ့တရားနဲ့တွေ့ဒါကြောင့်ဖယားနဲ့တွေ့တဲ့တရားနဲ့တွေ့ကိုဘုရင်ကြီးကတရားပြောတာရှင်းလားရှင်းပါဗျာဖယားနဲ့တော့တွေ့ပါရဲ့နေ့စဉ်နဲ့ညတွေ့နေတဲ့မန္တိကံမြေအဘူးကြီးကြပါလားဗျာဟုတ်လားဖယားနဲ့ဒီတိုင်းတွေ့နေတဲ့အရှင်ဒီဝတ္တဖယားကိုပြန်ပြီးတော့ရန်လို့တာပဲလေဟုတ်လားရေဟောဥပက္ခလူများဆိုလို့ရတယ်ကလည်းအရင်ဆုံးလူသားတွေမှာဆိုရင်ဖယားဖြစ်ပြီးတော့မှဖယားဖြစ်ပြီးပြီးချင်းလူသားတွေမှာအရင်ဆုံးဖယားနဲ့တွေ့တာဥပက္ခဟုတ်လားရေဒါမဲ့ဥပက္ခတွေ့တာလားတွေ့တာပဲရှိတာပဲအတွင်းကရတန်တန်တော့ဖယားကိုပဲတွေ့တယ်ညာဖယားကိုတွေ့တယ်အမနေနဲ့အမေတို့တွေ့တော့ဖယားအိမ်မှာအိမ်မှာလည်းဥဒ္ဓကစီလိုရုပ်ွားရလေးမရှိဘူးလားအဲဒီဘိမ္မာမှာလည်းရုပ်ွားရလေးမရှိဘူးလားအဲ့ဒါတန်တန်တော်ဘုရားဘာဘုရားအန္တရာယ်စိတ်ကြီးပန်းမှန်ဒီစက္ကန့်တန်းကဘာဘုရားလဲတန်တန်တော်ဘုရားကိုပူဇော်ရင်ကုသိုလ်ရဖြစ်တန်တန်တော်ဘုရားကိုပူဇော်ရင်ကုသိုလ်ရတန်တန်တော်ဘုရားကိုပူဇော်ရင်ဖြစ်ပြဲမဲကြိုက်နှလုံးသားထဲမှာဘာဘုရားဝင်လာအဘယဘုနာလဲဆင်းပါရှင်လားဒါကြောင့်မလို့ဒီကံဩဃာတိတိတိပုဂ္ဂိုလ်သာတရားအချင်းကလေးဟောတာလည်းဒီကံနားလည်ပါဘုနာရေအဲ့ဒီလောက်ဧကတာဝကကြီးတသိချင်းနဲ့ကဘာတသိပါပြီးပြည့်တဲ့ဩဃာတိတိတိပုဂ္ဂိုလ်တွေတောင်းမှဘာတရားဟောတာလဲသစ္စာတရားရဲ့ရဲ့ရဲ့သစ္စာတရားသစ္စာတိဖို့ဘယ်တရားကိုအခြေခံရဘုရားရည်နာနေစရာမလိုပါဘူးကွာဒါလည်းတိနေစရာမလိုပါဘူးကွာဟာဘုရားတယ်စင်စာစင်စာပိအရေးကြီးတယ်ဒါရည်နာမလဲပြောပြတာ
ဟုတ်ပြီနော်ဒါကြောင့်မလို့အဲ့ဒါတာဝကဩကာလိတိမြေပုဂ္ဂိုလ်တတိချင်းနဲ့ကဘာတိုင်းပါဘူးဖြစ်ရသူများဟောကြားနေတဲ့သစ္စာတရားကိုအကျဉ်းကလေးများနာကြတဲ့ချိန်တစ်ခါမြတ်နာကြပြီးတော့မှခန္ဓာပေါ်ပါရခန္ဓာပေါ်ညာရပြီးတော့မှအရိယာဖြစ်အက္ခာအဲ့ဒီအုပ်စုတဲ့မှာယောဂီတို့ကိုယ်တို့ပါသေးတယ်စပါးစဉ်းစားအောင်စင်နာအောင်လို့ပါလာပါလာလို့ပါလာဒါမြင့်ကိုတဲ့အစာတော်သိသမကတာလုံးပါလေဆိုတော့အက္ခတဘာကကြီးတော့ဘာတရားနာသစ္စာတရားဘယ်တရားကိုချိန်တာသစ္စာတရားဘယ်သူများကသူများဒီတရားတွေနာမည်ဆရာမလို့ဘာလို့ပြတိတိဆရာမလို့ပါတရားအဲ့ဒါလက်ပံရအောင်လို့ပြောယုံမလားယုံပါဘူးဘုရုရှင်မယုံလားဘုရုရှင်မယုံတာတော့ဘုရားရှင်မယုံလားဖယားကြိုက်ယုံလားဟုတ်လားဟဲ့ငါဘာနဲ့တူလဲဆိုတော့ကလေးစားသွားတယ်ကျောင်းကဆံမစားတယ်ကကဘာကြီးဒီလောက်ဤကဘာကြီးလုံးတော့ဟာဒါနဲ့ကလေးကအင်ပြန်ရစားချက်ကဘာကြီးဒီလောက်ဤနှုံးချာဟာမင်းလည်းနင်းနားမလဲနင်းနားမလဲဘူးလားအပြင်းလို့မရကဘာကြီးလုံးမလာနေလို့ကမချော်လဲမှာပေါ့။အာမေဆရာမငါမလို့ဒီမှုကဘာကြီးပြဤခုအာမေမချော်လဲကဘာလို့ဒီကံချော်လဲမှာပေါ့။ပြလားခုကဘာကြီးဒီပြဤမေမေကာနဲ့မနဲ့ကြောင်းညာကလေးအကျင့်ပါကဘာကြီးဒီပြဤခုပါဆံမပါပါဆံမငါမကြည့်နဲ့မိငါပါတယ်နာကဘာကြီးလုံးကိုလို့ပြပါအမေကပြောတဲ့ကဘာကြီးလုံးမနဲ့နည်းနည်းကနဲ့ချော်လဲမှာပေါ့ပြဘလို့ဒီမှုပါဗျာလုံးမကြောက်ပါလို့လုံးကဘာကြီးဒီလုံးပြီးကြောက်ရတော့လုံးပါဗျာအင်းကြတဲ့ခါကျတော့ကဘာကြီးဒီလုံးပြီးပုတ်တာကြတော့ကလေးအစ်တေကြီးကဘာကြီးဒီဆ ्याम ရှင်လိုက်ပြကဘာဆ ्याम ရှင်လိုက်လို့ရေမင်းရှင်လိုက်ပြကြီးသူရောက်ရဲ့လို့ပေါ့နေပါရပြောင်းပြာနိုင်ပရိသတ်သမောပါတိမဟုတ်ဆရာပြားရှိနိုင်လို့အာဤဘုရားရတဲ့ခွာရနိုင်မလို့အာตื่นเลยก็เอาล่ะครับหรอล่ะเหรอครับสิน่ะกบาจีลงไม่ปะเนี่ยปะแล้วลงไม่ลงเนี่ยมันลงตั้งแต่ลงตั้งแต่ปะปะลงไม่ปะปะปะแล้วปะไม่ลงลงไม่ลงไม่ลงไม่ลงลงดีแล้วหมดปะปะแล้วปะแล้วหมดกูจองยาดิตะกอมยาดิหนอมันดิเว้ยมาแล้วดิกูจองยาดิตื้อเอ๊ะตายมาชื่อละเฮ้นั่นแหละนั่นแหละถ้าอี้จี้โดပြောดิล่ะตามมาหมดอี้จี้ล่ะเออแกก็เลยนะมหาตาวกะบาตาวกะเลยมหาตาวกะนั่นก็ได้ไปเนาะถ้าพุทธิโลกาวิปัสสิตีญูโดขอบาเลยที่มหาตาวกะปุคคูอ่ะตุรมาฮอจาไปเลยอเจตวินฮอจาไปเลยทิสาเตยะตะมาครับเนาะอเจตวินฮอจาไปเลยบาเตยะทิสาเตยะโอ้โหน่ะเดี๋ยวก็กระดิ่งติญูเอกตาวกะรงาอัจฉิงลิญะพอจาไปได้ติสสาเนี่ยอะกูจะတော့อัจฉิงตะวินพอจาไปได้ติสสาเนี่ยโดจิงตะคานาจาไปတော့ผิดแยกในมงสงขันธัญญะติสสาสาไปတော့ตอตาละตะละตะนากายานะဖြစ်တာဟုတ်มั้ยเนาะเอริปุคคุญะဆိုတော့ဘယ်လိုมหาตาวกะလို့ခေါ်လဲဘာလို့ခေါ်လဲมหาตาวกะมหาตาวกะ तू အဲ့လောက်ဉာဏ်ကောင်းအောင်သူဖြည့်ခဲ့ရတဲ့ပါရမီကလည်းပဲကဘာတည်းဘယ်လောက်လဲကဘာတည်းဟောတာကပြပါလို့ဆိုရင်ပိစာဝတိ၅ခုလို့ပြောမှန်ပါဘူးမှန်ပါတယ်ပြီးတော့အနာတပိတတိလို့လို့ပြီးတော့ဝိတာခါလို့ပြီးတော့ဇောတိကသတိလတတိလကာကောနာလို့လို့မှန်ပါတယ်အဲပြီးတဲ့အခါကျတော့ဘယ်လိုတပတတိကလို့အစိနာကတဘာလို့လို့ပြီးတဲ့အခါကျတော့ဘယ်လိုမဟာမဟာနမိကြီးလို့လို့စာဒီအရင်မနော်ဘာလို့လဲတာလကပြမယ်ဆိုတာတိတိရှိချင်း
ရတဲ့များရှိပါတော့ဆိုလိုချင်တာကအဲ့ဒီမဟာကဝကဆိုတဲ့ပုဂ္ဂိုလ်ကြီးတွေကလည်းဘယ်အချိန်ဘယ်ကာလမှာပေါ်ထွက်နိုင်လဲမင်းတဏ္ဍာသမုဒ္ဒမြတ်စွာဘုရားတက်တော်ခင်ရှားရှိစဉ်ကာလမှာပဲပေါ်ထွက်နိုင်တယ်မြတ်စွာဘုရားပြိဋိဘံဆံပြီးတဲ့နောက်ပိုင်းမှာမဟာကဝကပေါ်ရုံထုံးစံရှိပါဘူးဗျာအဲ့ဒါဖြင့်ဒီမဟာကဝကကြီးတွေလည်းဘာတရားနာတိတ္တာဘာတရားနာအကျဉ်းလေးဟောတဲ့သစ္စာတရားလားအကျယ်လုံးဟောတဲ့သစ္စာတရားလားနာမလို့လည်းမဟာကုသတရားတုံးလို့နဲ့အစုံဒီမဟာကုသတရားတုံးလို့နဲ့ဝါဆိုလာပြီဟုတ်လားယေအဲ့တော့ဝါဆိုလာပြီဒီမှာဝါဆိုလာပြီဆိုတာကတို့အလုံးကုလို့ဘုရားပြုတာဓမ္မစကြာအခါတော့နေပဲလေအဲ့ဒါဓမ္မစကြာတရားတော်ကိုစတည်ရင်တော့မပစ္စောင်းတင်တာကိုမနိုင်အောင်လားအဲ့ဒီမှာဝါဆိုလာပြီလာပြီးတော့၁ရက်လာပြီးတော့၂ရက်လာပြီးတော့၃ရက်လာပြီးတော့၄ရက်ဟုတ်လားယေလာပြီးတော့၄ရက်ရောက်တဲ့အခါကျတော့မှအလုံးအော်ဒီပစ္စောင့်ငါအောင်လုံးကလာပြီးတော့လေးရက်နေမှာအကုန်လုံးသွားတာပဲကြာတာမာငါငါပစ္စောင့်ငါအောင်လုံးမနော်ပထမအုပ်ကြည့်တာကတော့အရှင်ဘုရားညာပါဗျာအဲ့ဒီကလာပြီးတော့လေးရက်နေကြတော့ငါးပါးလုံးအကုန်လုံးသွားတာပဲကြာတီးတော့မှမမာဒုက္ခတရားတော်နဲ့ဝါဆိုလာပြီးတော့ငါးရက်နေကြတော့အဲ့ဒီမှာအနတ္တလက္ခဏာတို့ပေါ်တာအနတ္တလက္ခဏာတို့ဆက်ပြီးတော့မှဟောလိုက်တဲ့အခါမှာပဲအဲ့ဒီဝါဆိုလာပြီးတော့ငါးမဟာဒုက္ခတရားတော်နဲ့ဝါဆိုလာပြီးတော့ငါးရက်နေမှာပစ္စဝတိငါးအုပ်လုံးအကုန်လုံးယဟနာဖြစ်တာတမန်အဲ့ဒီယဟနာဖြစ်တဲ့အချိန်မှာဘုရားရှင်ပြောတယ်ဒီကအေဟိဘိက္ခုခေါ်တယ်အဲ့ဒီအေဟိဘိက္ခုလည်းခေါ်လဲခေါ်လာရောဆံမုတ်စိတ်ကျင်ဆိုတယ်ပေါ့နော်ဒီမုတ်စိတ်အကုန်လုံးဟောရှင်းပြီးတော့မှာသူရဲ့ဒီပုံနာဝတ်နဲ့ဝတ်စားတွေဘာမှမရှိတော့ဘဲနဲ့ဒီအရာဒစာတင်ငန်းပေါ့နော်တင်ငန်းဝိယုံမိတာတပိတ်တင်ငန်းနဲ့ဖြတ်တင်ငန်းနဲ့အကုန်လုံးအစင်တဲ့တင်ငန်းကလည်းဝိယုံမိတာတပိတ်လေးရရှိမှာစတဲ့ရတယ်ဖြတ်တင်ငန်းကကိုယ်ပါပဲစတဲ့ရတယ်ပေါ့နော်အဲ့ဒီမှာအေးဘိတ်ခုလို့ခေါ်လိုက်တာနဲ့တကယ်ကိုဝါတော်600မထင်ဘူးပြောတာဟုတ်လားနော်ဟိုဆံကိုတိတက်ချပြရမလို့တင်ငန်းကိုတိတက်ပွားယုံနေစရာမလိုဘူးညတိစုဒ္ဓကမ္မောဇာနဲ့တိတ်တော့ဝင်စရာမလိုဘူးဟုတ်လားနော်အဲ့ဒါမျိုးပေါ့နော်အဲ့ဒါမျိုးအဲ့တော့တဏ္ဍာယရဏစတင်တော့ပေါ်ထွက်တဲ့နေ့ဒီပဲနေလဲလို့မြည်ရမဟာတက်ရတရားသုံးဝါဆိုလာပြီကျော်ငါရဲ့နေ့ဒီတဏ္ဍာယရဏစတင်ပြီးပေါ်ထွက်တဲ့နေ့လို့ပြောပါပါတမန်ဗျာဟုတ်လားဟိအဲ့တော့ဒီအဲ့ဒီနေ့မှာပေါ်ထွက်လာတဲ့တဏ္ဍာယရဏတဲ့ကြည့်လိုက်တဲ့ခါသစ္စာတရားကိုအချင်းလေးနာတာအကျယ်တဝင်းလာရဲ့အကျယ်တဝင်းနာတာနော်အဲ့တော့သစ္စာတရားကိုအကျယ်တဝင်းနာကြပြီးတော့မှသောတာပန်တခါကနာဂယန္နာဖြစ်ကြတယ်မှန်ပါဗျာအဲ့ဒါကဘာတော့လဲမဟာနာဝကဘုရားတို့ဒီပါရမီဖြည့်တဲ့အခါမှာသူကပါရမီအတိုင်းတာရှိဘောနော်မှတဏ္ဍသမုဒ္ဒရာမြတ်စွာဘုရားဆိုလေးတင်ခြင်းနဲ့ကဘာတည်းပစ္စေကဘုရားဆိုနှစ်သိင်ချင်းနဲ့ကဘာတည်းဧကတာဝကဆိုရင်တသိင်ချင်းနဲ့ကဘာတည်းမဟာတာဝကဆိုရင်ကဘာတည်းဒီမှာနော်ဟောဒီကဒကတိတာဝကဆိုရင်ရုပ်လေအတိုင်းတာရှိဘူးလေဟိုပါဠိမဖြစ်ရဘူးတရားမဟုတ်နော်ပါဠိရှိလို့လည်းပဲရုပ်လေဒီနေ့ဒီဘဝမရဘူးလားဘုရားတာဝန်မပြုဘူးလားသစ္စာတရားကိုခေါင်းနဲ့ဉာဏ်နဲ့လည်းမပါဘူးလားဘုရားပါဏတစ္ဆာတရားဟောမဲ့ဆရာတော်မှာမပြောလားအဲ့နာဘုရားပါရမီရှိလားရှိလားရဲ့ဒါအဲ့ဒါနောက်ထပ်ကဖြည့်ရမယ့်ပါမီကပါလဲဆိုဖြစ်ပြက်မမြင်ရင်မြင်အောင်ကြိုးစားယုံနာမသိရင်သိအောင်ကြိုးစားတစ္ဆာမသိရင်သိအောင်ကြိုးစားပြိဿဘုရားနားမလဲရင်နားလဲအောင်ကြိုးစားအခုလိုကြိုးစားနိုင်ယူသိယူနေတာကိုပါရမီဖြည့်နေတယ်လို့ခေါ်ပါလေဗျာသမာဓိရှင်းမလားဟိုကြိုးစားနေတာကိုပါလဲလေပါရမီပါလေကျူတာချေပါရမီပါဟေဘုရားနာနေတာဘာလို့냐လဲပါရမီဖြည့်တာခန္ဓာရဲ့အလုပ်တွေလုပ်နေမှာဟုတ်တယ်လဲပါရမီဖြည့်တာဒါတိအလုံးလုံးတဲ့သူကပါရမီဖြည့်တာအလုံးမလုံးတဲ့သူကပါရမီရှိဘူးအလုံးမလုံးတဲ့လူတွေပါရမီရှိပါဘူးအလုံးလုံးတဲ့လူတွေပါရမီရှိပါဘူးအလုံးမလုံးတဲ့လူတွေပါရမီရှိပါဘူးအလုံးလုံးတဲ့လူတွေပါရမီရှိပါဘူးရှင်းမလားရှင်းပါဘူးအဲ့ဒါပါရမီဆိုတာရုပ်တွေအရန်စကားသုံးလို့ရတယ်။ပရမန်ပါဝါပါရမီတဲ့ပရမန်မြင့်မြတ်ဆိုရင်အလုတ်ကိုပါရမီပါရမီလို့ခေါ်ပါတယ်။ပရမန်ပါဝါပါရမီမြင့်မြတ်တဲ့စိတ်ဉာဏ်
မြင့်မြတ်သူရဲ့အလုပ်ကိုဘာလို့ခေါ်လဲပါဠိဒါကြောင့်မလို့ပါဠိဖြစ်တဲ့တော့အလုပ်လုပ်နေတာလားအခုလည်းဖြစ်ပြမမြင်မြင်အောင်စဉ်းစားတာဘာလို့လဲပါဠိဖြစ်နေတာရှင်းမလားရှင်းပါတယ်ဒါကြောင့်ဖြစ်ပြဆုံးသွားရင်သောတာပန်တည်ဖို့ရတယ်ပါဠိပြသွားတယ်သောတာပန်တည်ဖို့ပါဠိပြသွားလို့သောတာပန်တည်ပြီဒါဖြစ်ရင်သောတာပန်ကပါဠိပြီတက္ကရကံကပါဠိလိုနေတယ်စัจจောသာစัจจောသာနေတယ်ဆိုတာကဘာလဲပါဠိဖြစ်တယ်ဟုတ်လားပါဠိရင်းနဲ့ဟောဒုတိယအချိန်ကဖြစ်ပြမြင်မှုဆုံးသွားပြီဆိုရင်တက္ကရကံကပါဠိပြီတက္ကရကံကပါဠိပြီတာအနာဂံတိဝတ်တဲ့ပါဠိဖြစ်အောင်ဖြစ်ဝရပါလို့လဲခန္ဓာပေါ်ဉာဏ်ဟာပြောတာလေပါဠိပြီတယ်ဆိုတာဘာလို့လဲအလုံးလုံးပါဠိပြီတယ်ဆိုတာလေပြိပိသာပါဠိကလိမ်မျိုးပြပြိပိသာပါဠိကလူ့ဘဝရလားရပါဘူးလူ့ဘဝရလားလို့ရရင်လည်းပြောရပါဘူးဘုရားဘုရားဟိုလူလူလုံးနဲ့လူလူချင်းမပြောရတဲ့ပါလားဒါကြောင့်ဒီဘုဟုလူလန်းနဲ့လားလူလန်းနဲ့လားကြွားကြပြင်းနေတယ်အေးလူ့ဘဝရလားဟဲ့ဘုရားသာသနာနဲ့တွေ့ပြီလားတွေ့ပါဘူးဘုရားပြောရဆရာကမှလည်းတွေ့ပြီလားတွေ့ပါဘူးခေါင်းနဲ့ညာနာပါလားပါပါဘုရားအဲ့ဒါပြည့်တယ်ပါဠိအတိတ်ကဖြစ်ခဲ့တဲ့ပါဠိပြည့်ပြီးသားပါဠိလေးမျိုးတို့ဖြစ်ရပါလားတစ်မျိုးအဲ့ဒီကတစ်မျိုးကပါလေဓမ္မတို့ဓမ္မပฏิပတ္တိယတို့ဘောလောကတည်းနောက်တို့ဖြစ်ရမှာကခန္ဓာဘောဘာရအောင်လုပ်ရအောင်အဲ့ခန္ဓာဘောညာရအောင်လုပ်ရတာဘာဖြစ်ရလဲပါဠိဖြစ်ရပါလားရှင်းလားရှင်းပါအဲ့ဒါကြောင့်တခါကျေဦးလာလို့ခင်ဗျားတို့ဘာပါဠိနာတွဲချမယ်လဲဒါကိုပြောတာပဂတိတာဝကမှာခင်ဗျားတို့ပါဠိမလို့ပါဠိမလို့ကဘုရားပြောတာကလေးသိချင်တဲ့ကဘာတိတ်မလို့ပြောတာနှစ်သိချင်တဲ့ကဘာတိတ်မလို့ပြောတာကဘာတသိချင်တဲ့ကဘာတိတ်မလို့ကဘာတိတ်မလို့ဒါဟုတ်ပြောတာခင်ဗျားတို့ကအလုံးလုံးနေတာလဲဘာဖြစ်နေလဲပါဠိဖြစ်နေတာဆရာကြီးကဒါဟုတ်ပြောတာဗျပါဠိမလို့ဆိုတာကဟုတ်လေးသိချင်တဲ့ကဘာတိတ်ဖြစ်မှကိုကတော့ဗန်တီးရမှန်းလို့ဒါဟုတ်ပြောတာအဲ့တော့တော်ရံတီးဖို့ရပဂတိတာဝကလည်းလေးသိချင်တဲ့ကဘာလေးပါဠိဖြစ်စရာမလိုဘူးဒါကြလားဘဂတိတာဝကဖြစ်ဖို့ရတဲ့ဒီဘဝသောတာပန်ဒီဘဝယူမယ်ဆိုတာဒီဘဝနိဗ္ဗာန်ရဒီဘဝနိဗ္ဗာန်ယူမယ်ဆိုတော့ကနှစ်သိချင်းတဲ့ကဘာတိုင်းပါဠိဖြစ်စရာမလိုဘူးအခုနိဗ္ဗာန်ရအခုယူမယ်ဆိုတဲ့ပုဂ္ဂိုလ်အတွက်တသိချင်းတဲ့ကဘာတိုင်းပါဠိဖြစ်စရာမလိုဘူးဒီဘဝသောတာပန်ဒီဘဝယူမယ်ဒီဘဝနိဗ္ဗာန်ရဒီဘဝနိဗ္ဗာန်ယူမယ်ဆိုတဲ့ပုဂ္ဂိုလ်အတွက်ကတော့ယောဂီတို့ရဲ့ကဘာတသိပါဠိဖြစ်စရာမလိုဘူးဟာပြောတာရှင်းလားရှင်းပါတယ်ဘဝမှာမလာရဲ့မလို့ဘာမလို့ဘာဆရာကြီးတို့တော့တော်တော်များများဆွဆွဲမိတယ်ကွာတော်တော်ကြောက်ဆရာတော့တယ်ဒါအရိပါဘာတန်တဲ့ခံထိုက်တာတရားကိုသိသိချာချာမနာလို့ဘူးဆရာကြီးရှင်းလားရှင်းပါတယ်ဆရာမကြီးကဘာလို့မလို့လို့ပြောသွားတာကပဂတိတာဝကလို့ပြောတာမဟာတာဝကပဂတိတာဝကအဲ့တော့ဘာမလို့ကဘယ်လိုမလို့လားလို့ခုနကဏ္ဍသင်္ချာနေနေတာမလို့လားလေးသိချင်းတဲ့ကဘာတသိန်းလို့နှစ်သိချင်းတဲ့ကဘာတသိန်းလို့တသိချင်းတဲ့ကဘာတသိန်းကဘာတသိန်းလို့မလို့လို့ကရှင်းလားပါရမီရှိလို့လည်းပဲလူ့ဘဝလည်းရခရီးကလည်းကျုံပြည့်စုံတရားဟုတ်မှဆရာတော်မနဲ့တွေ့ခေါင်းနဲ့ညနာလေးပါအဲ့ဒါပါရမီရှိလို့ရှင်းလားပြည့်ပြည့်တဲ့ပါရမီကဘယ်နှမျိုးနတ်တ်ဖြစ်ရပါကနတ်တ်ဖြစ်ရပါကနတ်တ်ဖြစ်ရပါကအဲ့ဒီဖြစ်ရမယ်ဆိုတာခန္ဓာပါဘာရောက်လဲဖြစ်ရပါဘူးအဲဒါအခုရှုနေတာကဘာလို့လဲဟုတ်တယ်အခုဥပဒနာရှိကြတာဘာလို့လဲပါဠိဖြစ်နေတာအခုဥပဒနာရှိကြတာဘာလို့လဲပါဠိဖြစ်နေတာရှင်းမလားအာလုံးဘောပေါ့လားဟာအလုံးမတန်အရေးကြီးတယ်ဒါဘာလို့ပြောတာလဲကိုယ်အရေးကြီးကိုသိတယ်ကိုယ်အစ်စ်ကိုသိသူများပြောလိုက်နားမရောက်ဘူးအဲ့ဒီခေယောင်တွေလိုက်လို့ရှိရင်အမေတို့တွေတို့မှဘုန်းကြီးတို့ဘယ်တော့ပဲအလုပ်တွေအလုပ်တွေတရားတွေလက်ကောင်းရအောင်ပေါ့ဒီအခြေခံသဘောတရားကိုနားမလည်အမေတို့ဘယ်လိုတားလို့လူတော်ကများဘာလို့ရဖြစ်နိုင်မှာမလားဖြစ်နိုင်ပါဘူး။ဒါကြောင့်ဒါကဘာတာဝကလဲပဂတိတာဝကပဂတိတာဝကရဲ့အခြေချင်းကတော့သူကအခုလိုအလုပ်တွေအလုပ်တွေတရားကိုတစ်ချိန်နဲ့နားမလားအချိန်ချင်းနားမလားတစ်ချိန်နားမလားပြောရလိမ့်ရ။စကားပြောကြတယ်နော်။တစ်ချိန်နဲ့နားမလားအချိန်ချင်းနားမလားအချိန်ချင်းအဖန်ကတက်တက်နားပြီးရင်ပြီးရောလားတော့ဘောအကျင့်ရဲ့အပ္ပမန္တတခန္ဓာပါဘာရောက်လို့ဘုရားနာရင်လည်း
အကျင့်ငယ်အဖန်နာအတ္တနာနာရတရားကပါတရားသစ္စာပါဘုရားဒေယျပြောသစ္စာပါဘုရားခန္ဓာကပါရောဟောဒေယျပြောအလုတ်အလုတ်တရားနေနော်ဒေယျပြောတကျင့်နာမှာအကျင့်နာမှာပကတိသာဝကနေရပုဂ္ဂိုလ်ပကတိသာဝကသူရဲ့အခြေချင်းဒီသစ္စာတရားအလုတ်အလုတ်တရားကိုအကျင့်ကြီးအဖန်နာတတ်တာနာပြီးတော့မှာအကျင့်ကြီးအဖန်နာတတ်တာခန္ဓာပါဘာရောတော့ရှင်းနော်အဲ့ဒါခန္ဓာငယ်အောင်လို့အဲ့တော့ဒီလိုပုဂ္ဂိုလ်မျိုးပကတိသာဝကဒီဘယ်အချိန်ဘယ်ကာလမှာပေါ်ထွန်းနိုင်တယ်လို့မေးရင်တက်တော်ထေရှားသတ္တဉ္ဇဉ်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးတက်တော်ထေရှားရှိစဉ်ကာလမှာလည်းပေါ်နိုင်တယ်လို့မြတ်စွာဘုရားပရိနိဗ္ဗာန်စံပြီးတဲ့နောက်ပိုင်းမှာလည်းပေါ်နိုင်တယ်ရှင်းလားတဲ့တက္ကသာဝကနဲ့မဟာသာဝကဩဃာရီတိညုနဲ့ဝိပ္ပစီတိညုပုဂ္ဂိုလ်နှမျိုးကတော့တဏ္ဍာတံဗုဒ္ဓမြတ်စွာဘုရားတတ်တော်ထင်ရှားရှိစဉ်မှာပဲပေါ်နိုင်တယ်။ဘုရားပြိဋ္ဌာန်စံပြီးရင်ပေါ်ရုံထုံးစံမရှိဘူး။ဒါဖြင့်အဲ့ဒီပကတိတာဝကတိနေရာပုဂ္ဂိုလ်တိတဏ္ဍာတံဗုဒ္ဓမြတ်စွာဘုရားတတ်တော်ထင်ရှားရှိနေတော့မှလည်းပေါ်နိုင်တယ်လို့မြတ်စွာဘုရားပြိဋ္ဌာန်စံပြီးတဲ့နောက်ပိုင်းမှလည်းပေါ်နိုင်တယ်။ဒါကြောင့်မို့ယောဂုတုကဧကတာဝကမဟာတာဝကပကတိတာဝကဒီတာဝကတို့တွေမှာဘယ်တန်းမှာပါကိုเจ้าတို့ဒီဘယ်တန်းမှာပါတော့ပကတိတာဝကတို့သစ္စာတရားကိုဘယ်လိုနားမှာတော့သိသိတာပါရေရေတော့သိသိတာပါဟုတ်ကဲ့ကဲအခြေလေးလားအခြေတွေ့လားအခြေတွေ့ဟောကြားပြတဲ့သစ္စာတရားကိုဘယ်လိုနားမှာလဲသိသိတာပါအခြေတွေ့ပါကအတတ်တတ်နားတော့ခန္ဓာပေါ်ပါရအောင်လုပ်မယ်အချင်းချင်းပါမှန်တက်တာခန္ဓာပေါ်နေအောင်လုပ်ရမယ်။ဒါကြောင့်မို့တရားကိုထက်ကတက်ကပြောနေတယ်ဆိုတော့ယောဂီကိုဇယိုက်ကဒါလိုပြောမှမရပါဘူး။ရှင်းလား။ရှင်းပါပြီ။နည်းနည်းလေးနားပြီးရပါတော့ဗျာ။ဟဲ့။နည်းနည်းလေးနားတရားပြရမယ်ဒါမှတော့မပါဘူး။အဲ့ဒါနားမရဘူး။ဒါလိုမမေ့မှတက်တော့ခဲ့တယ်ဗျာ။သူများပါဇာတ်လမ်းဆုံး။ဒါကြောင့်မဟုတ်ဘူးဆိုတော့ရတယ်။သူများသူများပါဇာတ်လမ်းဆုံးတယ်။တမမို့လားအရေးကြီးလို့လားအရေးကြီးပါဘုရားရှင်းနော်ဟောနာမလေးကတော့ဗဒ္ဓပါရမပုဂ္ဂိုလ်ဗဒ္ဓပါရမပုဂ္ဂိုလ်ဆိုတာပြောလဲဆိုတဲ့ကကြတော့အာယုတ်ကိတည်းကကြောင့်တော့ဖြစ်တယ်ပြတယ်အာဝတ္တရရှိဖြစ်ဖြစ်နေပြီးပုံမုံဒီနေ့မှညီအေးပေါ့ပါကြည့်နေအကုန်ရတယ်မနေ့ကပြောလို့ဖူတော့ယောဂီစစ်ပြီးရောက်တယ်ဟုတ်လားဒါနဲ့ဒီဘဝမှာဖြစ်ပြအဆုံးသူမမြင်နိုင်တော့ဘူးဘာဖြစ်လဲခင်ဗျာတအောင်နေနာအောင်နေကြက်အောင်နေကွာရင်ဥတီကွာလက်ချပြီးစက်ပါပါအာရိကစ္စနာဘုရောမေဒရာရီအဲကုံဝဲမပြောဝဲမိစ္ဆာတိတိဘုရားအဲအဲ့ဒါလည်းတော့ခါတယ်ညာကြီးတို့ကတက်သွားတယ်ဘီဟမ်သူတော်ယောဂီအစ်ကကိုလိုတွင်းနဲ့ယောဂီအစ်ကိုသွားပြရတဲ့ခိုင်းရနောက်ဆက်ဘောပါလားပင်စာနာပြကံကြီးငါးပါးကျွလို့လာတဲ့ပုဂ္ဂိုလ်တွေခေမုန်ကြီးဆယ်ပါးကိုပြန်မှန်းလာတဲ့ပုဂ္ဂိုလ်တွေမြန်နေရှင်းလားအားလုံးသဘောကျတယ်အတိတ်အရေးကြီးတယ်အရေးကြီးလို့ပြောတယ်အမေရိကရိုးရာကိုပြည့်စင်တာပေါ့ဘုရားလက်ကိုလက်ကန်ဒီကြီးရတဲ့ဆွေရင်တော့ရောက်ပြီတက်တက်လုံးမှားနေတော့အကြောင်းယူဆိုတာမှားတတ်တယ်ဘာလဲဘုန်းကြီးစားရတော့တယ်လीမှားတော့မှားပါတယ်သူတော့မှားတယ်မရှိဘူးတော့ပြောတယ်ဘာလဲမရှိဘူးလဲရှိဘူးပါလားရှင်းမလားရှင်းပါအားလို့တော့ပါလေလားဒါအမေတို့ကလည်းအလုံးမတက်ချစ်လို့လို့ကျေးဇူးဆက်တယ်ပါရှင်းအောင်ရှင်းလားရှင်းပါဒီစနစ်ဒီဘလို့ပဲပြပြနိဗ္ဗာန်ကောက်တော့မဲ့ဒိဋ္ဌိအမှုရှိနေရုံနဲ့ဒီဘဝသွားတာဒီမလားရှင်းပါဘုရားဒီဘဝမှာသွားရမှာမဖြစ်နိုင်တော့ဘူး။နောက်ကြမှာဒီနောက်ဆိုတာပဋ္ဌာန်မှာနောက်ဆိုတာဘယ်လိုနောက်ဆိုတာငါပြောဘယ်လိုပြောနိုင်မလဲ။ဘယ်တော့ချက်ကောင်းငါပြောမပြောနိုင်ဘူးလေ။ဒီဘဝကလည်းပြေလို့အဖေမအမေမဝါကြတာပြိဿနေခါပါပြိပြတော့။ဟုတ်လား။အဲ့ဒီအဖေမအမေမဝါကြတာပြိဿနေခါပြိပြ။အဲ့ဒီကနေဘယ်မှာအကုသိုလ်နဲ့သိဟောအဖေတို့ကြပါဗျာ။ပြီးရောလား။ဒီဘယသာသနာနဲ့ပြိပါရဲ့တဲ့။ဒီဇာမကမကောင်းတဲ့ပြပါရဲ့တဲ့
ဒီဥပန္နညာအစစ်မှန်နေပြပါရဲ့တဲ့နဲ့ဘာမုတ်တက်ကအုံနာအုံချအုံနဲ့တက်တော့နဲ့တော့ချက်တော့တဲ့အချိန်ကိုဟမ်ကွယ်လူလေးချောပြရတာမလေးမုတ်မလေးမှန်နဲ့ပေးစားတဲ့ကံကြီးတဲ့ကအမိစော်ကအဖစော်ကခင်မင်းကြီးဆယ်ပါလို့ပြန်မှာဟမ်ဘလောက်နစ်နာမှာတော့ရှိတဲ့ညာပါရမီတွားရတယ်မနာလားနာအဲ့ဒါလေးဖြစ်နေမှာဆိုလို့သတိပေးရမှာပါရှင်းမလားရှင်းပါဘောကြရီနော်အဲ့တော့ရုပ်ကြီးအဲ့တော့ဘုန်းကြီးကလေးပြလာတော့ login နဲ့နဲ့ login တာကဟောဖို့ပဲတို့တော့ညာလည်းလည်းကိုယ်အရေးချင်းကိုမတိမဲ့နဲ့ခရောင်ကရမ်းလေးရှောက်လို့နေရင်လည်းဘုန်းကြီးတို့ဘလောက်ပဲ ground check တော့လေကောင်းပြတော့ဟောဟောကိုယ်အရေးချင်းကိုနားမလဲအရိယာပြေဘူးရှင်းမလားအရိယာပြစ်နိုင်ကြပါစေဆိုတဲ့ရည်ရွယ်ချက်နဲ့ဘုန်းကြီးကျင့်ဆက်လို့မှာပါရှင်းပြီနော်ဘောကြပြီနော်ပဲကြံတဲ့အလုပ်ကိုလက်မြန်မှာဆက်အောင်မယ်။နိုင်စေသွားလို့တော်ကြအောင်လို့ဗျာ။